အားလုံးပဲမင်္ဂလာပါဗျကျွန်တော်နာမည်ကိုတီယာမျိုးကျော်ပါကျွန်တော်ရဲ့ channel ကနေပြန်ပြီးကြိုဆိုလိုက်ပါတယ်ကာလာရဲ့ဘေးမှာရှိတာကကျွန်တော်တို့ဒီမှာ effect ဟိုကျွန်တော်တွေ့ပြီဆိုတော့ကျွန်တော်ဒီမှာကျွန်တော်ဘာစတွေ့ရမလဲဆိုတော့ client ဒီစတွေ့ရမှာ client ဒီဆိုတာကသူက contract သဘောတရားနဲ့နည်းနည်းဆင်မယ်သူ client ဒီတင်လိုက်ပြီဆိုတော့သူက shape ကိုဒီ contract ကိုတပုံလုံးဥစားလုံးဝပြက်ပြီးတော့ကြွလာတဲ့ HDR ပုံစံလိုမျိုးသုံးနေဆိုရင်ကျွန်တော်ဒီ client တွေကိုတင်ပေးရတယ်ဆိုတော့ဒီဆိုတာကကျွန်တော်ဒီနောက်ပိုင်း Lightroom တွေမှာပါလာတဲ့သူကလည်း client ဒီနဲ့သဘောတရားတူတယ်ဆိုတော့ဒီတင်လိုက်ပြီဆိုရင်ခုနပြောလို့သူက contract ကိုလုံးဝအများကြီးကိုသူကဆွဲတင်ပေးလိုက်တဲ့ဟာနဲ့နည်းနည်းလေးတော့သွားဆင်တယ်ဒါပေမဲ့ကျွန်တော်ကတော့ဒီ တဲ့ client တွေကိုပို့ပြီးသဘောကျတယ်အောက်မှာကVinia ကတော့ကျွန်တော်အများကြီးပြောစရာမလိုပါဘူးကျွန်တော်ဒီသုံးဖို့တဲ့လူတွေကဒီတက်ဖို့ပြင်းတဲ့လူအများစုသိမှာပါ Vinia short လိုက်ပြီဆိုကျွန်တော်ဒီဘေးကဟိုဟာလေးကမှောင်သွားတာဗျာဒီဘေးထောင်းနေ HD ကလုံးဝဒီလိုမှောင်လိုက်သွားတယ်ဖွင့်လိုက်ပြီဆိုရင်လုံးဝဒီမှာဘေးအောက်ဆိုင်ရလို့လင်းပြီးလိုက်လာကျွန်တော် drama ပုံစံတို့ပါဆိုကျွန်တော်ဒီ Vinia ကိုသုံးတာများတယ်ဆိုတော့အမှဆိုကျွန်တော်ဒီ Vinia ကိုသူက Vinia ဘာမှမရှိဘူးဆိုသူအောက်က mid point လို့ fader တော့လည်းအလုံးမလို့ဘူး mini ရဲ့ plus ဖက်တူတာပဲဖြစ်ဖြစ် minus ပဲတူတာပဲဖြစ်ဖြစ်သူအောက်ကဥစားတဲ့သူဟိုဒီမှာပေါ့ကျွန်တော်လုံးဖို့ပွင့်ပေးလာတယ်ဆိုတော့ Vinia ကိုကျွန်တော်ဒီမှာနည်းနည်းမှောင်းလိုက်မယ်မှောင်းပြီးတော့ဒီဘက်ဘေးအောက်မှာရှိရဲ့ mid point ဆိုတာကကျွန်တော်တစ်ချက်လုပ်ပြမယ် mid point ဆိုတာကဒီအလဲကနေမှလင်းတဲ့ဥစားလေးကနည်းနည်းပဲလင်းပါလားအများကြီးလင်းပါလားသူရွေးတဲ့ဥစားသူ့ရဲ့အောက်မှာရှိရဲ့ fader ကကျွန်တော်ဒီလင်းဒီ Vinia ရဲ့ဟိုပမာဏကကျွန်တော်ဟိုလိုလုံးဝပြက်ပြက်သားသားကြီးဟိုလုံးမလားဒါမှမဟုတ်ရင် sorry ဒီလိုပြက်ပြက်သားသားကြီးဟိုအကွင်းလိုက်ကြီးထားမလားဒါမှမဟုတ် feather လေးနဲ့သူပြည်လေးပဲထားချင်လာဒါ feather ရွေးတဲ့ဥစား roundless ကကြတော့ကျွန်တော်အဲ့ဒီ Vinia ရဲ့ကြီးကိုကျွန်တော်ကဒီလိုဘယ်လိုပုံစံလိုချင်လဲ4000လိုချင်လားကျွန်တော်ဒီလိုလုံးအလုံးလိုက်လိုချင်လားကျွန်တော်တို့ဒီမှာသူ့ရဲ့ roundness ကိုကျွန်တော်တို့ဟိုကျွန်တော်တစ်ချက်ပြန်ချိန်လို့ရတယ်သူ့ရဲ့အောက်မှာရှိတာကgrain ဆိုတာကျွန်တော်ဒီလိုအမောင်လေးကိုကျွန်တော်ဒီဟိုပြောပါတယ်ဒီ flame sensor effect တို့ဘာတို့အဲ့လိုလုပ်ချင်တော့ကျွန်တော် grain သုံးလို့ရတယ်ဆိုတော့ကျွန်တော်ဒီမှာ grain တစ်ချက်ထည့်ပြမယ်ကျွန်တော်ဒီမှာ grain လေးတိုးလိုက်ပြီဆိုရင်ဒါ grain amount ဒီလူမှာကျွန်တော်ဒီမှာအမုံလေးထွက်လာတွေ့လားတော်လေးမိုက်တယ်တော်လေးသဘောကျတယ်ဆိုတော့ဒီမှာကအများကြီးမထွက်သေးဘူးသူ့ရဲ့အောက်မှာက size ရှိရအဲ့ size ကဒီ grain ရဲ့ size ဥပမာ grain ရဲ့အများအကြီးထဲမှာလား okayနည်းနည်းလေးပဲထည့်မှာလားကျွန်တော်ဒီမှာ grain ရဲ့ size ကိုကျွန်တော်ရွေးလို့ရတယ်အဲ့ရအောက်မှာရှိရက roughness ဆိုတာကျွန်တော် grain တွေကိုဒီလိုအများကြီးပြပြိုးစားပြင်းအောင်ထည့်ခြင်းလားဒါမှမဟုတ်ရင်ဒီလိုနည်းနည်းလေးပဲဟိုပြလေးပဲထည့်ကြကျွန်တော်ဒီမှာပြအများကြီးထည့်လိုက်မယ်ဆိုကျွန်တော်ဒီမှာတပြင်းလုံးကသူအကုန်လုံးကဒီမှာဖြုတ်တယ်အများကြီးနဲ့တွေ့လားဖြစ်သွားလိမ့်မယ်အရင်လဲမိုက်တယ်ဗျာတော်လေးကြိုက်တယ်ဒီ flame လိုဘာညာသုံးမယ်ဆိုရင်ဒီ grain လေးကတော်လေးအသုံးဝင်တယ်ဒီအောက်ကဘာသုံးခုလေးနဲ့တယ်ဒီမှာ grain amount တွေကျွန်တော်များလိုက်ပြီဆိုရင်လုံးဝဒီမှာတစ်ခုလုံးဖြင်းလိုက်ကြီးလုံးဝ flame ပုံစံဖြစ်သွားပြီ။ grain ကိုဒါကျွန်တော်ကြိုက်သလိုလိုသလိုကစားလို့ရတယ်တော်တော်လေးမိုက်တယ်တော်တော်လေးအဆင်ပြေတယ်။ Okay ဒါက grain ဒါ sorry effect ထဲမှာရှိတာ grain အကြောင်းဆိုတော့အဲ့အပေါ်ဆုံးမှာရှိတာကဘာရှိအောင်မလဲဆိုတော့ကျွန်တော်ဒီမှာ split တုံးဒီကောင်တော်မိုက်တယ်ဒီကောင်တော်တော်မိုက်တယ်ဆိုတော့ဘယ်လိုလဲဆိုတော့ကျွန်တော်ဆက်ပြမယ်ဆက်ပြမယ်ဆိုတော့ကျွန်တော်ဒီမှာကျွန်တော်တွေ့ရမယ်ဆိုရင် highlight ရှိမယ် shade ရှိမယ် balance ရှိမယ် okay ဒီမှာ highlight ဆိုရင်ကျွန်တော်ရှေ့ဆုံးမှာကျွန်တော်ပြောခဲ့တဲ့အတိုင်းပဲ highlight ဆိုတာကျွန်တော်ပုံနေရဲ့လင်းနေတဲ့နေရာကိုကျွန်တော်ပြောတယ် share ဆိုတာကပုံရဲ့မှောင်နေတဲ့နေရာကိုကျွန်တော် share လို့ပြောတယ် okay ဒါဆိုကျွန်တော်ဒီမှာ color ကြီးပေးထားတယ်ဒါဘာလို့ဖို့လဲကျွန်တော်ဒီဟာကကျွန်တော်ဘယ်လိုလဲကျွန်တော်အယောင်တွေဆက်လို့ရတယ်ဥပမာကျွန်တော်ပြောမယ် highlight ဆိုတာကျွန်တော်လင်းတဲ့နေရာတွေကျွန်တော်ဒီမှာ color လိုက်ထည့်လို့ရတယ်ဥပမာဒီမှာဆိုရင်ကျွန်တော်ဒီမှာအဝါဆိုရင်သူကဒီ highlight လင်းနေတဲ့နေရာတွေနားတော့သူကဟိုထည့်သွားတာဒီအဝါလေးသူထည့်ပေးသွားတာ okay အဲ့ဒီအတိုင်းမှာအောက်က share ဆိုတာလေသူဒီမှာကျွန်တော်မှောင်နေအပိုင်းတွေကိုသူဒီမှာကျွန်တော်ရွေးလိုက်တဲ့အစိမ်းအောင်သူထည့်ပေးသွားတယ်အပြအောင်ထည့်ပေးသွားတယ်ဒီကောင်နဲ့ဘာလို့ရလဲဆိုရင်ကျွန်တော်လုံးဝဗျာဒီ PC မှာလုံးတဲ့ color တွေဖုံးမှာလုံးချင်တယ်ဆိုရင်ဒီဘာလို့ဒီကျွန်တော် mobile လာတော့မှာက camera ကို color calibration တော့ဘာလို့မပါဘူးဗျာမပါတဲ့အတွက်ကြောင့်မလို့ဒီ split တုံးတွေကအနည်းဆက်ဆုံး light လုပ်လို့ရတယ်ချွတ်ကြီးမဟုတ်တော့မှာဗျာအနည်းဆက်ဆုံးဒီ color လေး light လုပ်လို့ရဘာလို့ဆိုတော့ HS နဲ့ဟိုတစ်ခါကျလုံးဝမရဘူးဗျာသိရမလားဒီကျွန်တော်လိုချင်တဲ့ color ကို PC မှာလုပ်တဲ့ color ကို HS နဲ့မရဘူးဆိုရင်ကျွန်တော်ဒီက split တုံးနဲ့လုံးဝအနည်းကက်ဆုံး light တူအောင်လုပ်လို့ရတယ်ဥပမာဒါဆိုကျွန်တော်ပြမယ်ဒီကောင်ကိုကျွန်တော်ဥပမာပြဟို movie ပုံစံလေးလုပ်မယ်ဆိုရင်ဒီကောင်ရဲ့ကျွန်တော်အောက်ကကြတော့ကျွန်တော်ခဏနော်အပြာ sorry ဘာပဲထည့်မယ်ဒီလောက် okay okay ဟာရွှေ
Okay ဒီလောက်ပဲထားလိုက်တော့ဆိုတော့ဒီမှာဆိုရင်ကျွန်တော်အပေါ်ကိုအပြာပဲထားထားတယ်အောက်ကိုကျွန်တော်အဝါပဲထားထားတယ် Okay ဒါဆိုရင်ဒီ highlight ကျွန်တော် highlight တဲ့ကိုအဝါရောင်လေးထည့်ခြင်းကျွန်တော်အပေါ်အောက်ဆောက်သုံးမယ်အောက်ကို shadow ဘိုင်းကိုကျွန်တော်အရောင်လေးထည့်ခြင်းအောက်ကဟောက်သုံးမယ်ဆိုတော့ဒီရဲ့အောက်မှာရှိတဲ့အကြောင်း balance ကကျွန်တော်တို့သိထားတဲ့ဥပမာပဲကျွန်တော်ညာဘက်တိုးရင်ပူတောက်သွားမယ်ဘဲဘက်တိုးရင်ပူရော့သွားမယ်ဆိုတော့မဟုတ်ဘူးဗျဒီမှာပါတဲ့ balance ကကြတော့ဘယ်လိုလဲဆိုတော့ကျွန်တော်တို့ဘဲဘက်ကိုတိုးရင်သူက shadow ဘက်ကိုကိုစားပြုတယ်ညာဘက်ကိုတိုးရင်သူက highlight ဘက်ကိုပို့ပြီးတော့တိုးပြီးတယ်ဗျာတိုးပြီးရဆိုတော့လို့တောက်သွားအောင်တိုးပြီးတာမဟုတ်ဗျာကျွန်တော်ဒီ highlight အရာအောင်ပို့ပြီးတော့နည်းနည်းလေးဦးစားပေးတဲ့သဘောပေါ့အဲ့လိုပုံစံဆိုတော့ကျွန်တော်ပြမယ်မှာကြည့်ညာဘက်ကိုတိုးလိုက်ပြီဆိုရင်ကျွန်တော်အပေါ် highlight ကိုအပြရွေးထားတယ်ဆိုအပြပဲလေးနည်းနည်းလေးတန်းသွားတယ်ဆိုတော့ဘယ်ဘက်ကိုရွေးလိုက်ပြီဆိုရင်ကျွန်တော်အောက်မှာ shadow ကိုအဝါရွေးထားတဲ့သူဒီ shadow အဝါဘက်ကိုပို့ပြီးတော့တန်းသွားပြီးတယ် Okay ဒါဆိုရင်ဒီ balance ကြောင်းလည်းနားလည်မယ် highlight shadow ကြောင်းလည်းနားလည်မယ်လို့ထင်တယ်ဗျဆိုတော့ hobby effect ရဲ့ဘေးမှာရှိတာကကျွန်တော်တို့ဒီမှာဒီမှာဆိုရင်ကျွန်တော်တို့ဒီမှာ sharpening စတွေ့ရမယ် sharpening ဆိုတာကျွန်တော်တို့သိတဲ့အတိုင်းပဲဒီမှာတင်လိုက်ပြီဆိုရင်ကျွန်တော်ပုံက shape ဖြစ်လာမယ် background နဲ့ဒီ share ကျွန်တော် foreground နဲ့꿰သွားမယ်ဒါပေမဲ့တခုရှိတာကဒီကောင်းအောင်ကြာတော့ကျွန်တော်ဘယ်လိုသုံးလို့အဆင်ပြေမလဲဆိုကျွန်တော်ဒီအရင်တုန်းကကျွန်တော် focus ပြထားတဲ့ပုံတွေပဲ shape လုပ်လို့အဆင်ပြေမှာဟိုကကျွန်တော်လုံးဝဝါတာပြီးတော့ဒီ focus မပြတ်တဲ့ပုံတွေကိုဒီမှာလာပြီး shape တင်လိုက်ရုံနဲ့တော့ဒီလို focus ပြတ်မထွက်တော့ပါဗျာဒီမှာပါတဲ့ shape ရဲ့သဘောတရားကျွန်တော်ဒီမှာလုံးဝကျွန်တော်ရှိပြီးသားအရာကိုပို့ပြီးတော့ shape ဖြစ်လာမယ်ဒီလောက်ပဲဒီသူ့ရဲ့ဟိုအလုံးလုံးပေါ့ဗျာဆိုတော့အဲ့အောက်မှာရှိမှာကဒီလေးဆိုတော့ကျွန်တော်ခုနတိုင်းပဲဒီမှာပါတဲ့ကျယ်သီးတို့သူ့ရဲ့မျက်လုံးတို့ဒီအုတ်ထုံးမှာပါတဲ့ဒီစကားကွက်လေးတာပို့ပြီးတော့ဒီလေးကိုမှသူက shape ဖြစ်ကျင်တာဆိုတော့ဒီကောင်ကိုတင်မယ်ဆိုရင်ကျွန်တော်ဒီမှာအုတ်ထုပ်တို့ဒီမျက်လုံးတို့ကျယ်သီးတို့ပို့ပြီးတော့ shape ဖြစ်လာတော့တွေ့ရမယ်အောက်မှာပါတဲ့ masking ကကြတော့ဥပမာပြကျွန်တော်တင်လိုက်လို့အရင်များသွားတဲ့ဥစ္စာတွေကိုသူကသူဒီဟာကဒီ Adobe သူကသူ mobile သူကလည်းသူလိုက်ပြီးတော့သူဒီမှာ cover ပြန်ပြီးလုပ်ပြအောင်ကျွန်တော် mask လိုက်လုပ်ပေးရပါဆိုတော့အဲ့အောက်မှာရှိတာက noise reduction အဲ့ reduction ကြတော့ကျွန်တော်ဘယ်လိုနေရာမှာသုံးလဲဆိုတော့ကျွန်တော်ညရိုက်တာတို့ noise ချနေတဲ့ဥစ္စာတို့ဘာလို့ဆိုတော့ကျွန်တော်ဒီမှာ noise reduction ကတော်တော်အဆင်ပြေပဲပြီးနောက်ထပ် trick ဟိုဒီ tip အနေနဲ့ပြောရမယ်ဆိုရင်ကျွန်တော်ဒီလူပုံတွေဘာတွေကျွန်တော် mobile light နဲ့ပြင်မယ်ဆိုရင်ကျွန်တော်ဒီမှာပြ portrait တို့ဟို photoshop နဲ့တွားပြီး second တွေပိုင်းတွားလုပ်လို့မရဘူးဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဒီမှာဘာလုပ်လို့ရလဲဆိုတော့ကျွန်တော် noise reduction လေးကိုနည်းနည်းလေးတင်ပြီးတော့သူဒီ skin ကို smooth ဖြစ်အောင်နည်းနည်းလေးလုပ်လို့ရတယ်ဆိုတော့ noise reduction ကကြောင့်ဒီမှာတစ်ခုရှိတာကဟိုအသားရောင်ကိုပဲတွားပြီးဟို portrait တို့လိုအသားရောင်တစ်ခုတည်းတွားပြီးတော့ smooth ဖြစ်သွားတာမဟုတ်ဘဲနဲ့တွားကြဒီတပုံလုံးမှာရှိတဲ့အားတွေအကုန်လုံးတော့ smooth ဖြစ်သွားတော့ဒီကောင်ကလည်းအရင်သွားတင်လို့မရအောင်အရင်သွားတင်ဘာဖြစ်လဲဆိုတော့ကိုရိုက်ထားတဲ့ပုံအောင်ကာတွန်းရုပ်ကြီးလိုဖြစ်သွားလိမ့်မယ်ဟိုတော့တွေ့မိလားမသိဘူးဆိုတော့အများကြီးမတင်ဘူးဆိုတော့နည်းနည်းလောက်ပဲ noise reduction အများဆုံးတင်ရင် maybe 20 30ဝန်းကျင်လောက်ပဲဆိုရင်ပိုအဆင်ပြေတယ်သူ့ရဲ့အောက်မှာရှိတာက noise reduction အောက်မှာရှိတာကဒီကဘာလဲဆိုတော့ခုနကပြောကျွန်တော်ဒီတုံးလိုက်တဲ့ noise reduction ကိုအပေါ်မှာဘာနဲ့တူတော့ masking နဲ့တော့တူမှာဒီလေးတင်လိုက်ပြီဆိုရင်သူဟို noise reduction အုပ်ပြီးတော့မှသူဟိုတက်နိုင်တော့သူ detail လေးပြန်ပြီးဖော်ပေးတာပေါ့ဆိုတော့ detail ကျွန်တော်ပုံမှန်ကျွန်တော်လုပ်မယ်ဆိုရင်ကျွန်တော် noise reduction လေးနည်းနည်းတင်မယ်ကျွန်တော် detail လေးကိုသူ့ရဲ့တဝက်လောက်ကိုနည်းနည်းလေးလိုက်ပြီးဟို mask အနေနဲ့လိုက်လုပ်မယ် contrast ကကြတော့ခုနတိုင်းပဲဒီရဲ့ second ကိုသူဒီ noise reduction တင်လိုက်တဲ့ဟာလေးကိုသူနည်းနည်းလေးပြန်ပြီးကြအောင်ပြန်လုပ်ပေးတယ်ဆိုတော့အဲ့အောက်မှာရှိတာက color noise reduction တကောင်းလို့ရှင်းပါတယ်ဘာလို့ကျွန်တော်ဒီမှာ color တွေပါတယ်သူက လိုက်ပြီးတော့ reduction လုပ်ပေးတာကျွန်တော်ဒီ color တွေမှာဒီလုံးဝနည်းနည်း noise ထတာတို့နည်းနည်းလေးကျွန်တော် color ကစားတာများသွားရုံးမှ luminance တို့ဘာတို့သုံးတာများသွား color ကြီးကနည်းနည်းဖွယ်သွားတာတို့ဖွာသွားတာတို့ဆိုရင်ဒီကောင်လိုက်ပြီးတော့ smooth ဖြောင်းပြန်လုပ်ပေးတယ်ဆိုတော့ဒီအောက်ကဥစားတဲ့ light တိုင်းပဲဒီလေးဆိုရင်ထုံးလိုက်ပါအဲ့ကောင်တော့သူတစ်ချက်လေးပြန်ပြီးတော့ဒီလေးပြန်လုပ်ပေးတယ် smooth လုပ်ပေးတယ်ဒါပါပဲဆိုတော့ဒီလေးမှာကျွန်တော်ဟိုအကျဉ်းမြင်အဖြစ်ဟိုအချုပ်အနေနဲ့ကြည့်မယ်ဆိုရင် sharpening ရဲ့ဒီ noise reduction ရဲ့ color noise reduction ဆိုကျွန်တော်3ခုပြန်ခွဲလို့ရပြဆိုတော့သူ့ရဲ့ဘေးမှာနောက်တစ်ခုထပ်ရှိတာကဘာလဲဆိုတော့ optic ဆိုတာဒီနောက်ပိုင်းမှာပါလာတာအရင် light mobile light မှာဆိုတစ်ခေါက်နေမပါဘူး PC မှာပဲပါတယ်ဒီကောင်ဘာလဲဆိုတော့ဒီဘေးက down HD တို့ဒီ vignette တို့ဒီကွေးနေတဲ့ဟာတွေကိုသူကဘာလုပ်ပြီးလဲဆိုတော့ပြန်ဖြန့်ပြီးရပြဥပမာကျွန်တော်ဒီကောင်ဘယ်မှာသိတာမလဲဆိုတော့ကျွန်တော်ဒီပုံပြလို့ရတော့တယ်ဒါဆိုရင်ကျွန်တော်ဒီကောင်ကိုကျွန်တော် GoPro နဲ့ရိုက်ထားတာ GoPro နဲ့ရိုက်ထားဖြစ်တဲ့အတွက်ကြောင့်ဒီပုံကကျွန်တော် fish shine ပုံစံ white နေတယ်ကျွန်တော်ဟိုပုံမှန်ကင်မရာနဲ့ရိုက်တယ်လို့ဒီကောင်ကလုံးဝဗျာ landscape ကိုလုံးဝအတူလို့ normal ပုံလို့ဖြစ်မနေဘူးဆိုတော့ဒီကောင်ကိုဒီမှာဘာလုပ်လို့ရလဲဆိုတော့ကျွန်တော်အခုဆိုရင်တော့ဒီမှာအကုန်ပိတ်ထားတယ် remove chromatic aberration ရဲ့လောက်အောက်က lens profile correction ဒီမှာကျွန်တော်ဒီကောင်လေးဖွင့်လိုက်ပြီဆိုရင်ပုံကပြန်သွားတယ်ဆိုတော့ဒီကောင်ဖွင့်လိုက်ပြီဆိုတော့သူ့ရဲ့ဒီမှာ ANO ဒီသူ့ setting ကတစ်ခါတည်းတည်ဒီကောင်ကိုကျွန်တော် hero GoPro hero 5နဲ့ရိုက်ထားတယ်သူက FOV သုံးထားတယ်ဟို sorry linear သုံးထားတယ်ဖြစ်တဲ့ကြောင့်ဒီပုံကကွေးနေပေါ့ဆိုတော့ဒီကောင်ကကျွန်တော်ဒီပုံမှာတိတ်မသိတာသေးဗျဟိုလို white တွေပိုင်းနဲ့ဆိုတော့ပို့ပြီးသိတာမှာ ultra white တွေပိုင်းသုံးပြီးသားဆိုရင်ကျွန်တော်ဒီကောင်လေးဖွင့်လိုက်တာနဲ့ဒီ
ဒီပုံကတစ်ခါတည်းလို့ဆွဲပြီးဖြန့်လိုက်သလိုပြန်သွားတယ်တော်တော်လေးအဆင်ပြေတော်တော်လေးမိုက်တယ်ဘာလို့ပုံနဲ့အဲ့လိုပြကွေးနေတာတော့ဘာလို့လဲသိကြည့်မကောင်းဒီကောင်လေးတော်တော်မိုက်တယ်ဆိုတော့ဒီကောင်တော့နှိပ်လိုက်ပြီဆိုတော့ဒါသူကဒီပုံကဒီလိုဒီ profile ကိုသူ correction လုပ်ပေးတာပေါ့ဆိုတော့ဒီမှာ distortion correction ဆိုရင်ကျွန်တော်ဒီမှာ distortion ဖြစ်တာကိုသူဒီမှာ correction လုပ်ပေးမယ်ဒီမှာက lens vignetting ဆိုတော့ကျွန်တော်ဒီ down တွေကိုသူတစ်ချက်ပြန်ပြီးလုပ်ပေးမယ်ဒီကျွန်တော်ဒီပုံမှာတိတ်သေးတာမှမဟုတ်ဘူးဘာလို့လဲဆိုတော့ကျွန်တော်ဒီမှာခိုးပြီးတော့တိတ်ပြီးတော့အရင်ဟို heavy မဖြစ်တာတော့ဒီအရင် down နေပါတိတ်မကွေးတော့သူဒီမှာတိတ်မသိတာတော့ဒီအပေါ်မှာရှိရ remove chromatic abbreviation ဆိုတော့သူကဘယ်လိုလဲဆိုတော့ဒီလိုပုံမှာကျွန်တော်တစ်ချက်ပြအောင်ကျွန်တော်ရရင်ဟိုဘယ်လိုဖြစ်ဖူးလားတော့မသိဘူးဗျဒီကောင်နေလေကျွန်တော်ဒီ PC Lightroom မှာဆိုတော့သူကပါတယ်ဗျဟိုတော့ဘာပါလဲဆိုတော့ chromatic abbreviation ကျွန်တော်ဒီတန်အောင်ကြီးကိုကျွန်တော်ပြန်ပြီးလိုက်ရှုပ်လို့ရတယ်ဥမာခံရအောင်တို့အပြားရအောင်တို့အဝါရအောင်တို့ကျွန်တော်ဘယ်လိုနေရာမှာဖြစ်တယ်လဲကျွန်တော်နေကိုဆန့်ကျင်ဘက်ရိုက်လာတဲ့အချိန်တို့ဘာလို့ဆိုရင်ဗျဒီအုတ်ထုပ်တောင်းနေဒီနှခမ်းတောင်းတို့ဘာလို့ဆိုရင်ဗျဒီစပင်တောင်းတို့ဆိုရင်ဒီတစ်ပင်တောင်းနေဆိုရင်သူ့လိုအနီရောင်ကြီးလေပန်းအောင်ကြီးတန်တန်ထွက်လာတယ်ဆိုရင်ဒီ chromatic abbreviation လေးဖွင့်ပြီးတော့သူနောက်တဲ့ manual ထဲမှာအဲ့ပန်းအောင်တို့အပြာရောင်တို့သူနည်းနည်းလေးရွှေ့ပြီးအဲ့ဒီတောင်းမှာဖြစ်တဲ့အဲ့လိုပန်းအောင်အစင်းချောင်းကြီးတို့ဘာလို့သူပျောက်သွားတယ်တော်တော်လေးလည်းအသုံးဝင်တယ်ဒီမှာကတော့ခုနတိုင်းပဲ mobile line လို့ဆိုတော့သူတို့ဒီမှာပါတယ်ဆိုတော့ပဲလုပ်ပေးထားတာအရင်ကတော့တိတ် effect မဖြစ်ဘူးလို့ကျွန်တော်ထင်တယ် Okay ဗျဒီနေ့ tutorial ရဲ့အတွက်ကတော့ဒီလောက်ပါပဲကျွန်တော်နောက်ရဲ့ tutorial ကြမှာဒီနောက်မှာပါရှိရဲ့နောက်ထပ်သက် tutorial အသစ်အနေနဲ့လုပ်ပေးသွားမယ်ဆိုတော့ဒီရှက်3ခုကိုအရင်ဆုံးကျွန်တော်ကြည့်အောင်လေးတစ်ချက်လောက်ကြည့်ထားပေးပါဒါဆိုရင်ကျွန်တော်နောက်ပိုင်းတင်မဲ့ video တွေကြာရင်လည်းဘယ်ဟာဘလို့လုပ်တယ်ဆိုရင်ကျွန်တော်တေချာလေးလိုက်ကြည့်သွားလို့အဆင်ပြေလေးမယ်လို့ကျွန်တော်ထင်တယ်ဆိုတော့ဒီ video လေးကိုကြိုက်တယ်ဆိုရင် like and share လေးလုပ်ပေးသွားပါ beginner ဆိုရင်လည်းကျွန်တော်ဒီ video လေးကိုတေချာကြည့်ပြီး like လုပ်လို့ရမယ်လို့ထင်ပါတယ်ဆိုတော့အားလုံးကျေးဇူးအများကြီးတင်ပါတယ်ဗျ